ဒီတဘာဝတရားရိတ်တာဟိုဆရာတော်ကနေပြီးတော့ဟိုဥတည်ဥစီကိုတွားပြီးတော့ဟိုရှောက်ထားတဲ့ကိစ္စဒေါအောင်ဆန်းစုကြည်နိုင်ငံရေးစွန့်လို့ဆိုတဲ့ကိစ္စဟိုဘာကြောင့်အဲ့ဒါလိုမျိုးဟိုတွားပြီးတော့ရှောက်ထားတယ်လဲ။ဘာရည်ရွယ်ချက်လို့ရှင်းပြတယ်ယူဆပါတယ်ခင်ဗျာ။ရွေချက်ကတော့ရှင်းပါတယ်ဒကာကြီးကဟိုအာဏာရွေးခိုင်းကံနေနဲ့သွားတော့နောက်တနည်းပြောရရင်ရွေချက်ကပါလဲဆိုတော့တိုင်းပြည်မှာဒီမိုကရေစီရလာတဲ့အခါမှာအသိပညာထွန်းကားလာမယ်ပေါ့လား။အဲချမ်းသာရေးဘက်က၎င်းလူမှုရေးဘက်က၎င်းဟလာအရာရာအစသာရပေါ့နော်အားလုံးကအသိပညာတွေထွန်းကားလာမယ်အသိပညာရလာတဲ့အခါမှာအကြောင်းကျိုးဆင်ခြင်တုံ့လျားတွေဖြစ်လာမယ်ပေါ့နော်ဆင်ခြင်တုံ့လျားဖြစ်လာတဲ့အခါမှာကျွန်တော်တို့ကနေစားမအောင်ဂလုံးတုံးပြီးတော့သင်ငန်းပါထားတဲ့ဒီဘုန်းကြီးတွေဘာကြောင့်ကိုယ်ဝယ်နေရတော့ဟုတ်ပြီဘုရားရဲ့တပည့်သားမှန်တယ်ကဲ तू ကကျွန်တော်တို့အတွက်အခုလိုသင်ကြားတဲ့အရာတွေလူတွေအကျိုးချီအောင်မလုပ်နဲ့ဒီလိုတွေမေးမြန်းလာတဲ့အခါမှာပေါ့နော်အမြဲတမ်းဟိုအမှန်တရားကိုပြောဆိုနိုင်ခြင်းမရှိဘဲနဲ့မိမိကိုယ်ကိုယ်သာလဲအားကိုးရအားထားရအဖြစ်နဲ့လှုပ်ရှင်ကြတဲ့စိတ်ဓာတ်ပေါ့နော်ဒီစိတ်ဓာတ်ကြောင့်ယနေ့ဆောနာပြောလို့ဒီဆူနာမီဥဒ္ဓမာတာလို့ခေါ်တဲ့သဘာဝရိပ်တာအမိခံပေါ့နော်ဒီဥဒ္ဓမာတာဟာတော့ဒီအာနာယူဘက်ကနေရောပါဝင်ပြီးလှုပ်ဆောင်ကြည့်တယ်အဓိကတော့လူတွေစဉ်းစားတတ်သွားရင်တို့လိုအတိတ်ကောင်ကိုဒါတွေကကိုယ်ဝေကျွေးပဲခံပြီးတော့ပေါ့တနည်းတကားတော့အဲ့မှာတွေ့ဦးမှာပါသူရိပ်တာမှာဟိုတနည်းယောဂီတယောက်ကဥစ္စာပေါ့နော်ယောဂီတယောက်ဒီလရှင်တယောက်ကိုအခြားတယောက်ကနေပြီးတော့ခုံနဲ့ခေါင်းရိုက်ခွဲရခေါင်းရိုက်ခွဲတော့သူကိုယ်တိုင်ကိုယ်တော်ကြီးရှိနေတဲ့အခါမှာတော့ဆရာတော်ကြည့်ပါဗျာအမလုံနေတာဟုတ်ပေါ့နော်အဲ့ချိန်မှာမတရားတာလုပ်တဲ့သူဒီလိုရိုက်နေတယ်ကိုမသားမြစ်ဖြစ်နေအေးတဲ့ကိုယ်ကိုကြွေးရှိလာရင်ကိုအောင်ပြစ်ဆက်လာရင်တဲ့ကိုအောင်ခံကိုခန္ဓာကိုယ်မှာဖြစ်နေတဲ့အရာကိုလားတရားချူတဲ့ဆိုတော့အဲ့တော့မတရားလုပ်ခံတဲ့သူကိုနော်မတရားလုပ်ခံတဲ့သူကိုတကယ်တမ်းကိုကြွေးရှိလို့ဆိုပြီးအတိတ်ပုံချတယ်မတရားလုပ်တဲ့သူကိုတော့တစ်စက်မှမဆုံးမပဲနဲ့အတိတ်ကောင်ပုံချတဲ့ကွာတာမျိုးဖြစ်နေတယ်ခန္ဓာကိုယ်မှာမတရားလုပ်ခံတဲ့ကမ္ဘာတနာကျင်ညာခြင်းနဲ့ကုသခြင်းဖိမာခြင်းမတရားလုပ်တဲ့သူတားမြစ်ခြင်းလုပ်ရမယ်နော်လူတံကိုလူဆန်လူသိက္ခာပေါ့နော်လူကုန်သိက္ခာတွေကိုဖြည့်ဆည်းပြီးတော့အတိတ်ကောင်ကိုပုံရှားတဲ့ဝေကျွေးပဲဆိုတဲ့ဝါဒရယ်ခန္ဓာကိုယ်မှာကုသရမယ်သနာကျင်တာမှောက်ဒါတုံရပဲစိတ်သွင်းရေးဝါဒတွေဒါတွေကဘာမှမမြင်တဲ့တရားတွေကိုရှုခိုင်းနေခြင်းဟာဒီလိုပုံပုံတွေကအတိတ်ကောင်ပုံရှားခြင်းပြစ္ဆုတ်ပံမှာတုံရဝါဒီစိတ်သွင်းရေးဝါဒီဖြစ်နေရတဲ့ကြောင့်သူကအကိုးအကွယ်ခံလိုအပ်တယ်အဲဒီအကိုးအကွယ်ခံလိုအပ်တဲ့အခါမှာလူတွေကတုံ့နေမှာအနေမှာဖြစ်မှာမို့လို့တနည်းပြောတော့ဒီမိုကရေစီဆိုတာအသိပညာကိုမြင့်မားလာမယ်အဲ့လိုဖြစ်လာတဲ့အခါမှာဒီအမိကိုယ်ခံအကိုးအကွယ်ခံဖြစ်နေနေထိုင်ရတဲ့ပုဂ္ဂိုလ်တွေဟာအာဏာယူရှိနေတဲ့အခါမှာလူတွေဟာအသိပညာတုံ့မယ်ပေါ့ဗျာနားလျောက်ပြောရရင်တော့အဲ့တော့အာဏာယူရဲ့အာဏာယူကိုဘာလို့ထောက်ခံတာလဲအာဏာယူတွေဒီနေ့ဓမ္မိုက်တော်ဆန်းစုကြည်ကိုတကယ်ကြီးမှမပါဝင်တော့ဘူးဒီတက်ပြည်ကြီးနေပြီဥတည်ဦးလဲဟုတ်တယ်မလားတကယ်ကြီးကမပါဝင်တော့ဘူးတကယ်ကြီးတို့ကပြောခဲ့တယ်မို့လားအားလုံးကဝိုင်းဝန်းတိုက်တွန်းလို့လုပ်နေရမို့လားဆိုစကားတွေခေါ်ပြီးတော့ပေါ့နော်စကားလုံးတွေခေါ်စကားလုံးတွေနိုင်ပြီးတော့ဒီလိုပြောဆိုရဲဆိုတာဟာရန်တပါမလို့တဲ့အလုပ်လည်းဖြစ်တယ်လို့သူကိုယ်တိုင်ဟာစစ်တပ်ရဲ့ lobby တိရအနေနဲ့လုပ်တယ်သူ့ရဲ့အကျိုးစီးပွားဘာလို့သူကိုယ်တိုင်ပဲအဲ့လိုမျိုးအာဏာယူအုပ်ချုပ်နေတဲ့ခါမှာသူတို့ကလည်းအကူအွယ်ကအဖြစ်နဲ့ဆံမြားနိုင်မှာဖြစ်လို့ပဲထိုလုပ်ကိုသွားလုပ်တယ်လို့ပြောရမှာပါ तू ကစစ်တပ်ခေါင်းဆောင်တွေစစ်တပ်အရာရှိတွေနဲ့ဘယ်လောက်များဟိုယဉ်နီးပတ်သက်တယ်လဲခင်ဗျာ तू ကမူလကတော့မယဉ်နီးပါဘူးတခါကြီး तू ကတကယ်တမ်းဦးစင်းတို့ခေတ်တမ်းပြောခဲ့ပါပြီတကယ်တမ်းဒီစုနေပဲမှာ तू ကအကျိုးစီးပွားသမားပါနော်အဲ့တော့ဂျိုးစီဝါသမားသူကသူတို့ရင်းနဲ့ဟိုဘာသာသနာတွေဝင်လာတယ်ပေါ့ဗျာအဲတနည်းပြောရရင်တော့သူကလည်းဒီတရားတွေဘယ်နည်းပဲစနစ်တော်ဦးစင်းမပြောတော့ပါဘူးဒါတခြားနည်းစနစ်တွေကိုထိခိုက်ပါဆိုလို့အဲ့တော့သူကဒီလိုတရားတွေနဲ့သူတွေကဟိုရန်ကိစ္စပြီးပေါ့ဗျာငါဆွဲတနာဆွဲမာနာဆွဲကြီးခင်းပြီပေါ့သူချိန်ကြခဲ့တယ်သူကတနည်းပြောရတော့ဗျာအဲ့လိုမျိုးပေါ့နော်သူကဒုပွားတွေကတရားရလာခဲ့တယ်အဲ့အကြောင်းမလို့ဒီသင်္ကန်းဝင်လာပြီးတော့ပေါ့သူကဒီသင်္ကန်းဝင်လာပြီးသူတရားထဲမှာအပြအဲ့တော့ကောင်းပြီအဲ့တော့မူလတော့ဒီစစ်တပ်နဲ့မပတ်သက်သေးဘူးနောက်ဆုံးတစ်နေ့သူ48လက်ပဲမှာရိတ်တာတစ်ခုဖွင့်တယ်ဗျာနော်အဲ့တော့ဒါချစ်တတ်တိုက်ကြီးနေပေါ့နော်အဲ့လိုတိုက်ကြီးကြီးနေဖွင့်တယ်ထင်းဖွင့်တဲ့ခါမှာအဲ့လိုဖွင့်တဲ့ခါမှာလူတွေလည်းအများကြီးသူ့ကိုမိခိုးတယ်ပေါ့ဗျာအဲ့သူလှူတန်းတဲ့သူတွေလည်းများတယ်ပေါ့ဗျာဆိုတော့အဲ့လိုဖြစ်တဲ့ခါမှာဦးဇင်းတို့ကိုယ်တိုင်အဲ့မှာသွားပြီးတော့လေ့လာခဲ့ပြီးပါတယ်သူပါတယ်လုပ်နေလဲပေါ့နော်အဲ့လိုလုပ်တဲ့ခါမှာအဲ့ချိန်မှာ तू ကဟိုဘုဂုတ်ဆရာကြီးရဲ့တရားတွေကိုပဲ तू ကဖြတ်ပြီးတော့ပေါ့ဗျာ तू ကအဲ့လိုမျိုးတွေဖြတ်ဝင်ပဲပေါ့ဒါမှန်တယ်ကတော့ဒါဟိုတမတရှင်းလို့ဖြတ်တာတွေတချို့အရာတွေဆိုတော့အဲ့လိုဖြစ်တဲ့ခါမှာဘုဂုတ်ဌာနချုပ်နဲ့ဒီဘုဂုတ်ဒါရိတ်တာဌာနချုပ်နဲ့ပေါ့နော်ညှိကြညှိကြတဲ့အခါမှာနောက်ဆုံးတော့သူခေါ်နေတဲ့တရားတွေကမှားယွင်းတဲ့အကြောင်းဘုဂုတ်ဌာနချုပ်ကဒီလိုလုပ်တာတွေကသူကမှားယွင်းတဲ့အကြောင်းအနိုင်ရတဲ့အခါမှာသူကုတ်သွားတာပေါ့ဆိုတော့အဲ့လိုကုတ်သွားကအဲ့နေရာမှာမလုပ်ခဲနဲ့ရန်တက်မှုအထုတ်ပြီးတော့မှသူနောက်ဆုံးကျတော့ဒီဦးဇင်းတို့ဒီတန်လင်ဘက်ကိုသဘာဝရိတ်တာထောက်မယ်ဆိုပြီးတော့သူထွက်တယ်ပေါ့နောက်ပိုင်းမှာသူဘာဖြစ်လာလဲဆိုတဲ့အခါကျတော့အဲသူဒီတိုင်းလုပ်ရင်တော့အနိုင်ကျင့်ခံရမှာပဲဆိုတဲ့အခါမှာဒီစစ်ဘုံချုပ်တွေနဲ့သူကနီးစအောင်သူကဒီလိုပြဿနာဖြစ်တဲ့အခါမှာသူနီးစမှုရသွားတယ်ဒါတွေကို तू ကပြောဆိုရင်းနဲ့
ဒါဆိုအဲစစ်ဘုတ်ချုပ်တွေနဲ့နှိစပ်သွားပြီးတော့နောက်ပိုင်းမှာမှဒီပရိဒတ်လုပ်ငန်းတွေပေါ့နော်သူထင်တယ်လို့လှုပ်လာတဲ့ခါမှာထိုမတရားအာဓမ္မလို့သူကြေညာခံထားရတယ်မတရားတွေမဟုတ်အောင်ဆိုတဲ့အရာတွေဟာရပ်ဆိုင်းသွားရပြီးတော့မှစစ်ဘုတ်ချုပ်တွေနဲ့စတင်ပြီးတော့ယင်းနီလာခြင်းဖြစ်တယ်။တနည်းပြောရတော့မိုးကုန်းနဲ့ပြဿနာတက်ပြီးတဲ့အချိန်မှာမိုးကုန်းဌာနချုပ်နဲ့ပြဿနာတက်ပြီးတဲ့ခါမှာစစ်ဘုတ်ချုပ်တွေနဲ့စတင်ယင်းနီတက်ဝင်သွားခြင်းဖြစ်တယ်။သူအကျိုးစီးပွားကိုပိုလို့လို့ရမယ်လို့မြင်သွားခြင်းဖြစ်တယ်လို့ပြောရမှာပါ။ယဟနာဖြစ်သွားတယ်ယဟန်ကိစ္စပြီးသွားပြီလို့အဲ့လိုမျိုးဟိုပြောဆိုကြေညာတဲ့ကိစ္စဟာအကယ်၍များမဟုတ်မမှန်ခဲ့လို့ရှိရင်အဲ့ဒါကအပြစ်ဖြစ်ပါသလားဗျာဖြစ်ပြတစ်ာပပါေလါား့သူကဒါတနည်းပြောရပေါ့သူကရမ်းပြစ်ဆုံးချိုးတာပေါ့နော်တနည်းပြောရတော့အိဆာပကတော်လို့ပြောတာပေါ့နော်တနည်းပြောအလိုဆိုးနှိပ်စက်ခံပြီးတော့အလိုဆိုးဆိုတာကတနည်းပြောတော့ငါ့ကိုတနည်းပြောတော့ငါ့အကျိုးစီးပွားပျက်စီးမှာကြောက်လို့ပေါ့နော်နောက်တစ်ခါလူဒီဃာရမကြီးရဲ့အချီးညွှန်းခံမှုကိုလိုချင်လို့ပေါ့ငါလုပ်တဲ့အရာတွေဟာအမှန်တရားလို့ဖြစ်အောင်လို့ဆိုတော့စိတ်ဓာတ်တွေနဲ့လုံဆောင်ခဲ့တာဖြစ်တဲ့အတွက်ကြောင့်အဲ့လိုစိတ်ဓာတ်တွေပါဝင်တဲ့တယောက်မျိုးအမှန်ကိုသူကသူ့ကိုယ်သူဆိုချောက်လို့ဆိုတာဒါမှတ်တည့်ပြောရရင်တော့သူကအဓိမာနလို့ခေါ်တာပေါ့တရားအထုတ်နေရမ်းမဲ့ဖြစ်ဖြစ်လို့ပြောသူ့ကိုယ်သူတရားရသွားတယ်လို့ထင်တယ်တရားရသွားတယ်လို့ထင်ပြီးတော့တရားမှန်မသိဘူးပေါ့နော်တရားရသွားတယ်လို့အဓိမာနဖြစ်ပြီးတော့သူကငါတရားရနေပြီငါသောတာပန်ဖြစ်တယ်ငါတက္ကရာဖြစ်တယ်ငါအနန္တဖြစ်တယ်ငါရဟန္တာဖြစ်တယ်လို့ပြောတယ်ဒါပေမဲ့သူကမသိလို့ပြောမိတာဒါပေမဲ့သူ့ရင်ထဲမှာတနည်းပြောရင်ခွင့်ပြုပြပစ္စည်းလေးပါလို့ယူလို့ထင်ပေါ်ရင်လို့ချော်ချားရင်လို့အဲ့လိုအလိုဆိုးတွေနဲ့ကိုယ်ကိုယ်ပူဇော်ခံရင်လို့ဆိုရင်နှိမ့်ဆက်လို့ကိုဖဲနေမသိလို့သူတရားအထုတ်ရင်နဲ့သူ့ရဲ့အဓိမာနအမှန်ကိုမသိတဲ့အတွက်ကြောင့်လို့ပြောဆိုမိတာမျိုးကြတော့အပြစ်မရှိဘူးကြဒါပေမဲ့ယနေ့ဆူနာမီဥဒ္ဓဘာသာတော်လို့ပုဂ္ဂိုလ်လို့ကြားတဲ့ခါကျတော့ဒီကိတိုင်းကျတော့သူ့အကျိုးစီးပွားကိုပူထောင်ရလို့နော်နောက်ပိုင်းမှာဒီလိုစစ်တပ်နဲ့တော့ဘုန်းကြီးတော်ကပေါင်းပြီးတော့ဗျာသူ့အမားတွေကိုအမှန်လို့ရှင်လို့ဒီလိုတွေလှုပ်ဆောင်ခဲ့တာဖြစ်တဲ့ကြောင့်လို့ဒါတွေဟာလုံးဝရုပ်မာတဲ့အလိုဆိုးအခြေခံတဲ့အတွက်ကြောင့်လို့အစရေကိုရမ်းဖြစ်စိတ်သုံးနေတဲ့ပုဂ္ဂိုလ်မျိုးလို့ဦးဇင်းတို့ပြောရမှာပါသူပြောသလိုမျိုးဒေါအောင်ဆန်းစုကြည်သာဟိုနိုင်ငံရေးကနေပြီးတော့ကျတော့စွန့်ခွာလိုက်မယ်ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ဟိုပြဿနာအလုံးပြည်လည်ငြိမ်းချမ်းပြီးတော့ကျတော့ဟိုတိုင်းပြည်ကြီးကဟိုကောင်းသွားမယ်ဆိုတာမျိုးဟိုအရှင်ဘုရားအဲ့ဒီကပြောတဲ့ပေါ်ဟာဘလို့အရှင်ဘုရားမြင်ပါတယ်ဗျာသူ့ယူဆကိုဘလို့အရှင်ဘုရားသုံးသပ်မိပါတယ်ဗျာဒါအင်မတန်ရေဝဲကောင်းတဲ့တုပ်ပဲเนาะဆိုတော့နိုင်ငံရဲ့အကျိုးစီးပွားဟာဦးဇင်းတို့ပြောတာဘာသာရေးဘုန်းကြီးဟာဘာသာရေးဘုန်းကြီးတပါးဟာသူ့ဘာသာဝင်ကိုတော့အကုန်ကောင်းအောင်လုပ်နိုင်လို့လားခေကောင်းပြီသူလည်းသူဆိုရပရိဒတ်လူကနေလုပ်နေပါတယ်တရားဓမ္မတွေခေါ်ပြောနေပါတယ်တရားဓမ္မတွေရှင်းသုံးနေပါတယ်ဥတည်မှုသူပြောရည်ကဲသူကိုယ်ရေရောဘုရားဘာသာဝင်အားလုံးကိုစားပြုလို့လားကိုယ်စားမပြုဘူး။ကောင်းပြီ तू ဟောလိုက်တဲ့တရားတွေရောနားထားရတဲ့နားကြောက်ရတဲ့တရားရောအားလုံးနဲ့တက်ပြီးတော့လက်ခံနေလို့လား။မဟုတ်ပါဘူးတာ။တနည်းပြောရရင်တော့ဒါတွေဟာအကျိုးစီးပွားကိုသိတဲ့သူကထိုင်းပါလို့၊ထိုင်ဝမ်ပါလို့၊မလေးပါလို့အခြားအမေရိကန်လိုနိုင်ငံတွေပါ။အခြားဥရောပလိုနိုင်ငံတွေမှာ तू ကရောက်အောင်သွားသွားပြီးတဲ့အခါကျတော့ဒကာတွေရောက်ဒကာတွေဥစဉ်နဲ့ယင်းကြီးရေပေါ့။ဒကာကြီးခပြားနဲ့ပတ်သက်ပြီး10ရောက်လောက်ချာပြာ။ဟုတ်တယ်မလား။ဒေါ်လာလူပေါ့။အဲဥပမာမလေးရှားဆိုရင်ကတ10ရင်းကတ်လူပေါ့။ထိုင်းဆိုရင်တော့10ဘတ်လူပေါ့။အခုအဲ့ဆေးရောက်ပိုင်းထပ်ပြီးအေးမင်းတို့ဆေးရောက်ကနောက်ဆေးဦးချာဆိုပြီးတော့မှဈေးကစီဝါရီချက်ထွန်တဲ့စနစ်နဲ့ तू ကသူ့ရဲ့တဘာဝရိတ်တာကိုအဲ့လိုငွေကြီးထောက်ပံ့နေတဲ့တော့ဟိုမှာအဲ့ဘာပေါ့တော့တယောက်ကိုတစ်ပတ်လုံးတယောက်ကိုဆယ်ပတ်လုံးတယောက်ကိုတရင်းကတော့စသည်အားဖြင့်ပေါ့နော်ဒီလိုဆိုရင်တယုံလုံးပေါ့အဲ့အဲ့လိုပုံစံမျိုးနေတဲ့ तू ကဈေးကစီဝါရီစနစ်နဲ့သူ့ရဲ့အင်အားကိုချက်ထွန်ခဲ့ပြီးတော့မှဟာဒါအများကြီးလည်းဆင်းရဲဒုက္ခရောက်နေတဲ့လူတွေဆောက်ရှောက်တယ်လူဆိုတာကဘာပဲဖြစ်ဖြစ်ဗျာဒုက္ခရောက်နေတဲ့လူဆောက်ရှောက်တယ်ဆိုလို့ရှိရင်ဟာဒီဘုန်းကြီးကများတဲ့လုံနေတာပဲဆိုပြီးတော့အိုးအိုးနဲ့ပေးတတ်တယ်ချီညိုတတ်တာဒါတဘာဝပဲလေဒါဒီလိုဖြစ်ခဲ့တဲ့ပုံပါလေဦးဇင်းတို့အပြစ်မတင်ပါဘူးမေတ္တာတရားကိုလိုချင်ကြတာဆိုတော့မေတ္တာတရားရှိတယ်ထင်ပြီးဒီလိုတွေရှင်းကပ်ခဲ့ကြတာပေါ့နော်ဒါကို तू ကကောင်းကောင်းအသုံးချသွားတာပြေနော်ဒါကိုကောင်းကောင်းအသုံးချသွားတာကောင်းပြီအဲ့တော့ဆိုလိုချင်တာကအဲ့လိုကြီးထွားလာတဲ့သူတဘာဝရိတ်တာဥဒ္ဓဘဆူနာမီဥဒ္ဓဘသာရသည်တော့တကယ်တမ်းအခုဆိုကြပါစို့သူကိုယ်တိုင်ဘာသာရေးဆရာတောင်ငင်းငယ်လို့လို့တော့ပရိဒါလို့လို့တော့မှာအဲငင်းငယ်သမားပရိဒါသမားဆိုရင်မြန်မာပြည်မှာအခုစစ်တပ်ကတိုင်းသူပြည်သားတွေရဲ့အာဏာကိုလွတ်ယူပြီးတော့တိုင်းသူပြည်သားတွေကိုလူရက်ဆက်တတ်ဖြတ်တဲ့ခါမှာဒါရီယာတကကြီးမတိုင်းသူပြည်သားတွေရွေးချယ်တာမဲခိုးတာမှားတယ်ဆိုတော့မှားရလို့စစ်စစ်ပါဒါရီယာငင်းကြိုင်းမဖြစ်ဘူးစစ်တပ်ဆိုတာတိုင်းပြည်ကာကွယ်ရမှာဒီလိုကြီးတတ်ဖြတ်တာတစ်ဖက်ကနေပါဝင်တာတကကြီးအဲ့လိုတော့မလုပ်သင့်ပါဘူးလို့သူငင်းကြိုင်းစကားမေတ္တာစကားတားမြစ်တာတခုတ်ဆိုခဲ့ဘူးလားလို့နော်ဒီကောက်ကိုမေးရမှာဒီပုဂ္ဂိုလ်ကိုမေးရမှာဖြစ်ပါတယ်ဦးဇင်းတို့အနေနဲ့ဒါကြောင့်မလို့ဒီလိုလည်းမလုပ်ခဲ့ဘူးဒါကိုကျတော့ तू ကငြိမ်နေခဲ့တယ်ဒီလိုမတရားလုပ်တာကိုကျတော့နော်သူတို့ရဲ့အကျိုးစီးပွားကိုတိဆောက်ဖို့အတွက်အင်ညာမင်းညာတိဆောက်တယ်ဦးဇင်းငြိမ်နေခဲ့တယ်ညင်နေခဲ့ပြီးတော့ယင်းစစ်တပ်ကခိုင်းစီတဲ့ခါကြတော့မှသူ့အလိုသူ့ဆန္ဒနဲ့မဟုတ်ပဲနဲ့နိုင်ငံအရေးကိုလုပ်တယ်ကြာမတရားတော့မပြောနဲ့ငင်းငင်းကြီးလုပ်ဖို့သားလဲပြောတယ်နိုင်ငံရေးကခွာပါဆိုတာတက်တက်မဲ့အာမန်တို့ဟုတ်တယ်အောင်နဲ့ငင်းငင်းကြီးအကြောင်းပြပြီးတော့စကားနဲ့ရုပ်မှချင်းသားလဲဖြစ်တယ်လို့မယိုးသားတဲ့စကားသားလဲဖြစ်တယ်လို့လှည့်ပြားတဲ့စကားသားလဲဖြစ်တယ်ကောက်ကျစ်တဲ့စကားသားလဲဖြစ်ပါတယ်လို့ဆူနာမီဥတ္တမအတာရတော့ဥဒိမို့သွားတွေ့တာဒီလိုပုံစံမျိုးသားလဲဖြစ်ပါတယ်လို့ပြောရမှာဖြစ်ပါတယ်ဒီတဘာဝတရားရိတ်တာဆရာတော်ကိုဆူနာမီဥတ္တရတာရလို့
ခေါ်တာအဲ့ဒါဘာဖြစ်လို့ပါလဲဗျာဦးဇင်းတို့ဒီဖိလစ်ပိုင်တို့အင်ဒိုတို့မှာလည်းဒီမှာဆူနာမီဆိုပြီးတော့မုန်တိုင်းဝင်မှုတွေလေအဲနောက်တစ်ခါခုနာခဲ့မုန်တိုင်းမြန်မာပြည်ဝင်သွားတယ်ပေါ့ဗျာအဲ့လိုဝင်တဲ့ခါမှာ तू အဲ့တော့ဟိုတိတ်ပြီးတော့ပေါ်တာနေတယ်ဗျာဗီဒီယိုခင်မှာ तू အဲ့လိုဆူနာမီမုန်တိုင်းနေဖြစ်တာတွေအခုနာခဲ့မုန်တိုင်းနေဖြစ်တာတွေအဲ့လိုနာခဲ့မုန်တိုင်းနေဖြစ်တာတွေကို तू အဲ့လိုဗီဒီယိုဖိုင်လေးတွေပေါ့ဗျာဖြတ်ကပ်လေးလုပ်ပြီးနောက်ကနေပြီးဒီလိုတဘာဝဘေးကနေကြောင်းတယ်လူတွေအချိန်ယူတည်နိုင်တယ်ပေါ့ဗျာဒါလေးလုပ်လို့နော်ဒီဥပမာမုန်တိုင်းဝင်လို့ရေကြီးလို့ပေါ့နော်အဲ့တော့အဲ့လိုဒီလိုပုံစံမျိုးတွေနဲ့ရာသီဥတုတွေဖောက်ပြန်တဲ့ခါမှာလူသားဟာအချိန်မီးတည်သွားနိုင်ပါတယ်။ဒါကြောင့်မို့လို့ဒီအရာရင်းနဲ့ပတ်သက်ပြီးလူသားဟာတော့အခုလိုမတည်ဆုံးခင်မှာပေါ့နော်။လူဝါရဲ့အသိသိတိတ်တဲ့တရားတွေကိုစ조사အထုတ်တဲ့နေပေါ့ဗျာ။စ조사လုဆောင်တဲ့နေပေါ့။အဲ့လိုပြောခဲ့မှုတဲ့ခါမှာအဲ့ဒီတိတ်ကိုထွက်လာတဲ့ကဆူနာမီဥဒမသာရဆိုပြီးတော့သူကနာမည်ထွက်ခဲ့တာ